ီတော့ MBU credit card ဆိုလိုချင်တာကိုတည်တည်ထားပါတယ်. The finest one. How do you say food artisan? Yes. Just farm fresh or is it chemical free or yes, actually we try to make sure about.မြန်မာနိုင်ငံကသုံးတီထွင်လုပ်ငန်းရှင်တွေအတွက်ယူရပြီးကမ္ဘာလုံးဆိုင်ရာသုံးတီထွင်ကွန်ရက်ရတရဘက်ကိုကျင်းပနေပါတယ်။ဒီပွဲကိုနိုဝင်ဘာ14ရက်နေ့ကနေ20ရက်နေ့ထိကမ္ဘာအနှံ့မှာကျင်းပသွားမှာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာလည်းပြည်နယ်နဲ့တိုင်းအကုန်လုံးမှာပွဲပေါင်း60ကျော်ထိကျင်းပသွားဖို့ရှိနေပါတယ်။မနေ့ကစပြီးတော့ကမ္ဘာလုံးဆိုင်ရာသုံးတီထွင်ကွန်ရက်ကိုမိတ်ဆက်ပေးခဲ့ပြီးအောင်မြင်မှုတွေရရှိခဲ့ပါတယ်။သုံးတီထွင်လုပ်ငန်းရှင်တွေအနေနဲ့ဒီပွဲကနေဘာတွေရနိုင်မှာလဲ။So we have events focusing on youth empowerment, we have events focusing on women entrepreneurship, we have events focusing on rural development. ဒီပွဲဟာလောက်ပိုင်ခွင့်အသစ်တွေ၊အမျိုးသမီးဆုံးတည်ထွင်သူတွေ၊ပညာရေး၊ဒီမိုကရေစီမူဝါဒပြုလုပ်သူတွေ၊လူငယ်တွေစတဲ့ဆုံးတည်ထွင်သူတွေကိုအာရုံစိုက်ထားတာပါ။ဒီပွဲကနေဆုံးတည်ထွင်သူတွေဟာမြန်မာနိုင်ငံနဲ့လက်ရောညီထွေတဲ့ပတ်ဝန်းကျင်ကိုဘယ်လိုတည်ဆောက်ရမလဲဆိုတဲ့မတူညီတဲ့ရှုထောင့်တွေကိုရရှိသွားမှာပါ။ကမ္ဘာလုံးဆိုင်ရာသုံးတီထွင်ရတရဘက်ကိုကျင်းပတာ5ချိန်ရှိပါပြီ။ဒီပွဲကိုအမေရိကန်နိုင်ငံက NGO ဖွဲ့စည်းတစ်ခုဖြစ်တဲ့ USA ရဲ့ထောက်ပံ့ကူညီပေးမှုနဲ့ Berlin Market ကဥဆောင်ကျင်းပခဲ့တာဖြစ်ပါတယ်။ဒီပွဲကိုစိတ်ဝင်စားသူတွေပါဝင်နိုင်တယ်လို့မြန်မာနိုင်ငံနဲ့မှာကျင်းပတဲ့အခါလူပေါင်း 8,000 ကျော်ပါဝင်နိုင်မယ်လို့ခန့်မှန်းထားပါတယ်။ကလေးတွေကိုအချက်ပြုတ်တင်ပေးနေတဲ့ Link Age Restaurant ကတော့ဒီပွဲမှာပါဝင်ဆင်နွှဲပြပုံကိုအခုလိုပြောပြခဲ့ပါတယ်။ဒီကွာဖွဲ့လေအားလုံးပေါ့နော်ထိတ်ပြီးတော့ဟိုလာပြီးတော့ပြပါဆိုစိတ်ဝင်စားရင်ပေါ့နော်လာပြီးပြပါဆိုတဲ့အတွက်ပြဝင်ဖြစ်သွားပါတယ်ဦးစီးပြီးတော့အမတို့ဖိတ်တာကတော့ UNICEF ကနေပြီးတော့ဖိတ်ပါတယ်အပွဲကိုပါဝင်တာကတော့အဓိကတော့လူသိများစေချင်တာပေါ့နော်အမတို့တင်တန်းလေးရှိနေပါတယ်တကယ်လို့များပေါ့ဟိုလိုအပ်တဲ့ကလေးတွေတင်တန်းတက်ရှင်တဲ့ကလေးတွေရှိတယ်ဆိုလို့ရှိရင်ဒါအချင်းချင်းသတင်းတွေမျှဝေပေးဖို့နောက်ပြီးတဲ့အခါကျတော့ဟိုအချင်းချင်းဒီမှာဆိုလို့ရှိရင်ဒီပွဲမှာလာတာအားလုံးကဘာဖွဲ့စည်းတွေအကုန်လုံးပဲလေအဲ့လိုမျိုးဆိုတော့ဒါကိုချင်းချင်းရှိတဲ့အခက်အခဲတွေလည်းဟိုတယောက်နဲ့တယောက်ဘယ်လိုမျိုးတွေဖြေရှင်းကြအောင်လဲဆိုတာမျိုးလည်းဖြေရှားနိုင်တယ်နောက်ပြီးတော့ကိုအကြောင်းကိုလည်းသူများသိသွားအောင်ဒါပြောပြလို့ရတယ်ပေါ့နော်စင်ရသူတွေကိုအလုပ်လဲပေးထားရင်ပြည်တွင်းပြည် fashion design တွေထုတ်နေတယ်လှတဲ့လူမှုလုပ်ငန်းကလည်းဒီပွဲကနေတဆင်လူမှုလုပ်ငန်းစီးပွားရေးကိုမြှင့်တင်ပေးနိုင်ဖို့ကြိုးစားနေပါတယ် So we decided to join the event today because we think it's important to raise more awareness about what the social impact Maro ni ne di pwe ga ni ta sin a lo ne twet song khwin ya bi Maro lu lu si ba yi lo ngan a chang ko lu re po ti la si chin ma de a khu phi lu re ni ne tu ro tong ni de won sa mu dwe khap kong dwe be ka la de so da po bi tri tha la mi bo ne lu lu si ba yi lo ngan ri a chang ko po bi ti la aw lo saung ni ba de